ဒါတော့မေတော့မေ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 မင်္ဂလာပါလို့မေမေကလည်းအမေကလည်းရမ်းချက်တာတော့တော့ကင်မရာရှိရင်သူဘာမှမပြောရတော့မေမေနဲ့တူတာပေါ့မေနဲ့တူတယ်အဲဒါပေမဲ့လှလာတွေအကုန်ယူထားတာပေါ့မေမေရှိရလဲလှလာယူထားဖေဖေရှိရလဲလှလာယူထားရေရအဲ့ဒါမေတော့ရေကမို့လုတ်လိုက်ကြမယ်နော်ว่าอกูดาดูสวยยังไงหมอลงพวกด้วยป่ะเนาะดาหนูดีดาหนูเลยดาก็นุ่มหมอบ่อายาอธิกยีจี้ได้ป่ะเออไอ้ไอ้ได้ยังหมอลงอยู่ป่ะเดี๋ยวจี้ออกมั้ยดาตอนดาเมตัวยีนุ้ยป่ะยีนุ้ยแท้ทาเอสวางเตทาเอตัวอ่ะตึกพี่ก็ไม่สุกินมาอยู่นุ้ยดีแท้ไปได้မေတော့19နှစ်19နှစ်ကစပြီးတော့မေတော့ရေကဲမို့လုပ်ငန်းစလုပ်တယ်ဟိုတင်တာတော့မေမေရှိရတင်လိုက်တာပေါ့မေတော့အိမ်မှာရှိရေကဲမို့တော်တော်များမေတော့ပဲလုပ်ခဲ့တာများတယ်ဟိုမေတော့အရန်ဟိုရှူတင်နေများတဲ့အချိန်တွေပါရဆိုရင်တော့ဒါဟိုအမေလုပ်ခဲ့တာပေါ့နော်ဒါကနုံမုတ်လေးဟုတ်ချိုးစားရကြတော့ဘယ်လိုမျိုးလဲအချိုးစားရကြတော့နုံမုတ်ဆိုရင်တော့ဒါကအလုံးပေါင်း600ကျော်ပေါ့လို့သိဘူးဆိုရင်အလုံးပေါင်း5ဘူးလူသိန်းဆိုရင်လည်းငါဘူးပေါ့အဲ့လိုမျိုးထည့်ပေးရတယ်။ဒီဥစ္စာကတော့ရေခဲမောင်းကကြောင့်မိတော်တို့ကဟိုမင်္ဂလာခန်းမှလည်းလုပ်တယ်ဆိုတော့ပေါ့နော်။အော်ဒါမှာတဲ့အချိန်မှာဒါမိတော်တို့ရေခဲမောင်းကိုလိုက်ပြီးပို့ပစ်တယ်။အပြင်နေပါတွေတော့ဒါတိတ်ပြီးတော့နှစ်သွားနိုင်သေးပေါ့နော်။ဘာလို့လဲဆိုတော့မင်းတို့လည်းတိဥစ္စာဘက်တွေသွားနေတာဆိုတော့ဒီဥစ္စာကဟိုမီကိုမိတ်။ဟုတ်မီကိုမိတ်ပါ။ဒါတော့လူသိန်းလူသိန်းကိုဒီထဲကိုထည့်လိုက်ပြီးဆိုတာနဲ့မိတော်တို့တတိထားတာတခါရဲ့ဟိုမပြတ်မှွေပေးထားရတယ်အဲ့လိုမှမဟုတ်ဘူးဆိုရင်သူကကတ်သွားတယ်အောက်မှာတူးတာဟိုပါအဲ့လိုမျိုးဖြစ်တယ်အဲ့ဒါကြောင့်မလို့နှုတ်သိန်းကိုနောက်ဆုံးမှမတော်ထည့်ဖြစ်တယ်ပေါ့ဒီဥစ္စာကတော့ဒါသူ့ရဲ့မုတ်သားပေါ်ကိုကြည့်ပြီးတော့ပေါ့နော်သူ့အရေးပေါ်ကြည့်ပြီးတော့မှွေရတယ်ဟိုပြစ်သွားပြီဆိုရင်မတော်ချလို့ရပြီပေါ့ဒါနှုတ်ရေကဲမုတ်ပါဟာ DA rice ဒီတို့ထက်ထက်လားသာတာထက်ကိုကိုကလုံးဝတာကိုအဲ့လိုမျိုးဝါသနာပါတဲ့ထဲမှာပါတယ်။ဒါဆိုရင်အကိုကဒါမုတ်ပေါမုတ်တွေပါလေးလှုပ်ဖြစ်တယ်ပေါ့နော်ဒီလိုစက်ကြီးတွေနဲ့။ဒါတော့အခုပေါမုတ်ကိုမှုနေရပေါ့။ပေါမုတ်ကိုတစ်ခါတစ်ခါထွက်ဖို့ဆို6နာရီလောက်ကြာတယ်။ဆိုတော့ဒါပြိတ္တတွေကိုတော့ဒါလှုပ်ပြီးသားပေါမုတ်လေးကိုတော့ပြကြင်ပါတယ်ဟာ။ပေါမုတ်ကလေးထွက်လာပြီဆိုအရန်အောင်အနံ့မှုရ။ကိုဆိုရင်လည်းခဏခဏစားခြင်းနဲ့။ဒါလေးတွေကဒါလှုပ်ထားတာပေါ့။မနေ့ကဒါတချို့ဟွာတွေဆိုရင်တော့ဒါဆိုင်တွေကိုလိုက်ပို့ပြီးပြီဒါကမနေ့ကနည်းနည်းလေးခြံထားတာဒီနေ့အတွက်လည်းပို့ဖို့အတွက်ပေါ့နော်အဲ့လိုမျိုးလေးခြံထားတာလေးရှိရဲဒီပေါင်မုတ်ဆိုရင်ဒါအထက်ထက်ရဆိုရင်ဒါစတော်ဘယ်ရီပေါ့စတော်ဘယ်ရီအနှစ်နဲ့လှုပ်ထားတာမေတော့ကပေါင်မုတ်ကိုတိတ်ပြီးတော့မကျွမ်းဘူးမေတော့အရင်တော့ကလှုပ်တာဒါကိတ်လိတ်ကိတ်လိတ်ကိုမေတော့အရင်ကျွမ်းတယ်နောက်တစ်ခါကျတော့ဟိုပတ်လေးပတ်ကြက်သားပတ်တို့ပေါ့အဲ့ဒါကြီးကိုမေတော့လှုပ်ရတာအရင်ကျွမ်းတယ်ပေါ့ဒီကဲမုတ်လေးချက်ပါကြည့်မယ်နော်ဒါတော့ဟိုမီတော်ကြိုတာပြင်ပေါ့နော်နောက်ထပ်3နာရီထပ်ပြီးစောင့်ရတယ်ဟိုကြိုလိုက်တဲ့ဥစ္စာကိုမီတော်တို့တဘာဝနင်းနေသူဟာရင်သူပဲပေါ့နော်အေးသွားအောင်လို့စောင့်တယ်စောင့်လဲစောင့်ပြီးသွားတဲ့အချိန်မှာဒါဆက်ထဲကိုထည့်ရတယ်ဆက်ထဲကိုထည့်ပြီးတော့မုတ်သားအောင်ငှက်အောင်တစ်ခါထပ်ပြီးတော့မှုရတယ်မှုပြီးတော့နည်းနည်းလေးခဲသွားတဲ့အချိန်မှာမီတော်ဒီလိုမျိုးလေးပေါ့ဖုံးလေးတွေကိုထည့်တယ်ထည့်ပြီးရေခဲတက်တာတွေမှာထပ်ပြီးတော့အေးခံရတယ်ပေါ့နော်အဲ့တော့အားလုံးပေါင်း3နာရီလောက်အချိန်3နာရီကြာပါတယ်ဟုတ်မီတော်စတော်ဘယ်ရီလဲကြိုက်တယ်အဲ့ဒါကြောင့်ပေးတတ်ကြည့်ရစ်စတော်ဘယ်ရီလေးအပေးပါအောင်ကိုရတာလေးကိုကြည့်ကြည့်ပြောပြလို့ပါဘယ်လိုရတာလဲစိတ်စိတ်လေးကောင်းတယ်အခုတော့စိတ်စိတ်လေးအော်မေတော့ဟိုအရန်ဟိုရေခဲမုတ်ကိုလှုပ်တဲ့အချိန်မှာအရန်ချိုတာကြီးကိုမကြိုက်ဘူးပေါ့နော်ဟိုအချိုတကြားလည်းမထည့်ဘူးအဲဒါကြောင့်အစိမ့်လေးပေါ့